singapore နိုင်ငံ မှာ အတိုက်က ဘာ ကျွတ်သား ချင်းချင်း အတွက် တိုက်က ဘာ အနီး ခါး နဲ့ ပခုံး နာတာ ပြန် သက်တာ တိုက်က ဘာ plaster ကောင်းကပ် ရှင် အတွက် တိုက်က ဘာ အဖြစ် လူ တန်ပေါင်း များ စွာ ရဲ့ ယုံကြည်မှု ရရှိ နေပါတယ် 나ချင်း အား 나စံ တိုက်က ဘာ ဘာလို့လဲဆောင်းလဲအဲဒီလိုဘာလို့လဲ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 ဘာလို့လ
ဲ့အခုလုံးနေတဲ့အချိန်မှာပေါ်နေတဲ့အနေထားနဲ့ပြည်စုံလာကြတော့ဒီနေ့ပိုင်းတစ်ပိုင်းတော့မှလုပ်ရစီအချိန်ကပုံပြီးတော့ဆင်ကျင်တယ်ဗျ။အဲရုံးဝင်နေကြတော့လည်းဒီမှာပုံမှန်များပါတော့သူ့ရဲ့ဒီရုံးလုံးငန်းတွေကိုပြစ်ထားတဲ့ကာလတွေကတော့ကြာတယ်။အဲဒါကြောင့်မို့ဘိုးရောနေတော့တာအချိန်တစ်ခုဆော့ချလိုက်ပြီးတော့အမိုးနဲ့တနာရရနေပြီးတော့ညနေ6နာရီပြည့်ပြီနော်။ဒါဖြစ်ချင်းပြီးတော့အချင်းကတော့ကိုတက်ပါလာပြီးတော့ဒီကာလမှာတော့ဘယ်လိုမျိုးလုပ်လို့နော်။အဲ့ဒါပေါ်ရဒီနိုင်ငံဝန်ထမ်းတွေကကျွန်တော်တဝက်ပဲယုံတက်ခွင့်ရမယ်တဝက်ကယုံတက်လို့မရဘူးစီရောအဲ့လိုချင်းရှိတာတခုရယ်နောက်တစ်ခုကဒီတက်တက်ဆန်ဆန်ဒီကာလလေးအတွက်မှကျွန်တော်တို့ကဒီပြည်တော်ပြန်ဥယျာတော်တော်နည်းသွားတယ်ခင်ဗျာနေရာမကျော်တော့ဘူးပေါ့နည်းတယ်အဲ့တော့နေရာလောက်ဆိုတာကတကယ်တော့ဟိုနိုင်ဝဲတစ်နိုင်ဆိုရင်ကျွန်တော်စီစစ်တာပြီးသွားပြီအဲ့လိုဖြစ်တဲ့တပည့်ကျွန်တော်တို့ကတော့ဒီမနက်စောစောပိုင်းလေးကိုစီစစ်လိုက်ရင်တော့ပိုဆင်းပြီးတာပေါ့ဒါပေမဲ့လည်းအဲတချို့အကြောင်းကြောင့်ဟိုမနက်မှာကားစီးလာတယ်လို့နေတယ်မှာရောက်မယ်ရောက်လာရင်ကျွန်တော်စီစဉ်မှုလက်ခံတဲ့အချိန်မမီလိုက်လို့တ냐အိတ်လဲဆိုသူ့မှာခက်ခဲရှိမယ်ဒါကိုပြန်စဉ်းစားပြီးတော့အဲကျွန်တော်တို့နှစ်ဖက်ညီနိုင်ဆွေးနွေးတဲ့အခါမှာအဲနေ့လေတနင်္ဂနွေနေ့ညနေတရားပိတ်တဲ့အချိန်6နာရီထိဆောင်ရွက်ရင်တော့အားလုံးကပူဆင်ပြီးမယ်ဆိုကျွန်တော်တို့အဲစဉ်းစားပြီးတော့ဆွေးနွေးခဲ့တာဖြစ်ပါတယ်2020ဖေဖော်ဝါရီကနေအခုစက်တင်ဘာလသည်နေရပြန်နေတော့လည်း3,600လောက်ပဲရှိပါတယ်နေရပြန်နေလို့လည်းမများပါဘူးကေဘီနဲ့အဟိုးရတို့ပါတို့အကြံဉာဏ်ပေးကြတာတော့အခုလိုနေကပိုင်းလို့လည်းဆက်သက်လုပ်ကြည့်တာသူချိန်ထဲမှာပဲနေ့စဉ်နေရပြန်နေတော့200ဝန်းကျင်ပဲဖြစ်နေတဲ့ခါကျတော့ဒီဘက်ကို2ရက်တန်ပြီး3ရက်တန်ပြီးလည်းပြန်တဲ့အစီအစဉ်လေးပဲလုပ်ပြီးကိုယ့်ရဲ့အမျိုးသားလူမျိုးကြီးမျိုးသားချမ်းသာကြီးနဲ့အထွေထွေကြီးကရှုတော့ကောင်းကောင်းနေကြက်ကြက်မမနိုင်နိုင်နေနေထိုင်ဆိုရသူပဲကြိုက်ကြနေနေဆိုတဲ့အနေအထားမျိုးကိုမုံကကောင်းမလားဘူးအကြံပြုကြည့်ပြီးပါ